Manglava, Ganwe Telly and Chusubare, Tamaname Lashpa. Telly Pretty, Leshu and Ine, Matadiki, I can win Telly Nekno magazine, Mabono. Relationship Nepata Bioma Satan Tensame, Sora. Paupiana Nepata Biluri, Dream Blue Shile, so Bioma, all the Kulumia, Wana, Lopchelevo. So Luri and Ine, and I comment Lazare. The truth real, a common beer as a material, come a message Pujare, Wana. တချို့သူတွေကြတော့လေပြောတယ်အားတဲ့relationship တဲ့နှစ်ပေါင်အများကြီးရှိပြီပေါ့နေရောက်အတူတူရှိခဲ့တာမင်္ဂလာဆောင်တော့မယ်ဆိုတာလည်းသိကြတယ်ပေါ့ဆောင်ကနေမှသူဖောက်ပြန်နေကြောင်းသိလိုက်ရတယ်ဆက်ပြီးဆောင်တင်လာဘာလို့လဲဆိုပတ်ဝန်းကျင်ပရက်ရှာလည်းရှိနေပြီမိသားစုပရက်ရှာလည်းရှိနေပြီတွဲလာတာလည်းကြာပြီဒါပေမဲ့ကိုကိုတိုင်အနေနဲ့ဆိုမသိကြတော့ဘူးဆိုတဲ့ဟာမျိုးလေးတွေလည်းလာကြသလိုတချို့သူတွေက
ဒါပေမဲ့လေလက်ရှိခုပြောပြမယ်နော်တကယ်ရစားရှိတေးအရပါပြောလဲဆိုတော့အမျိုးသမီးတွေဖောက်ပြန်တာကအမျိုးသားတွေဖောက်ပြန်တဲ့နီးပါးကိုများပြားရဲတဲ့ အော်ဘာလို့လဲဆိုပုံဝင်ချက်မှာဒီနေ့ထိကြာခဲ့တာအမျိုးသားတွေဖောက်ပြန်ကြတယ်ဟဲ့ယောက်ျားတွေကဖောက်ပြန်လိုက်ကြတာဆိုတာတွေပဲကြားခဲ့ဘူးလေဒါပေမဲ့မိန်ကလေးတွေလည်းအမျိုးသားတွေနှီးပါးကိုဖောက်ပြန်ကြတယ်တဲ့ဘာကြောင့်မို့ဒါဆိုရင်မိန်ကလေးတွေဖောက်ပြန်တာကတော့မကြားရတာလဲမသိရတာလဲယောက်ျားလေးတွေဖောက်ပြန်တာကဘာလို့သိရတာလဲမိန်ကလေးတွေဖောက်ပြန်ရင်သူတို့တွေသိတ်သိစိတ်လောက်ကြတယ်တ
ing at that pop yane. A yan and mount holy melina say it. Be bent in harabe. Trima da utili, trima da pop yan zili. Did the meat as alone in Macau. A time whiny as a two pair harabe, no? So I tell a mucus still at tomorrow points of my yare. So greyasa, mutane, mutamitama. Long lock dead, dandu, queen, danepata, machine, you won't. I look your right queen. ပြောရိုင်းနဲ့ဖောက်ပြန်ရမယ်လို့ပြောတာမဟုတ်ပါဘူးကျမပြောစင်တာကကိုကမားတယ်ပေါ့နော်ဖောက်ပြန်တယ်ဆိုရဲစကလုံးကိုကမားတယ်ဘာကြောင့်လဲဆိုရင်ကျမတို့ဘိုင်လော့ဂျီကလီအရာဒါကိုအကုန်လုံးပြန်သုံးသပ်ကြည့်ကြရအောင်ကျမတို့လူတွေကိုဖန်တီးထားတဲ့ပုံစံအရာဆိုရင်ကြစ်လို့ပို့ဆိုရဲဟာတမ်တင်းပေါ့နော်ဆွဲဆောင်မှုရှိရဲ့ကျမတို့အားလုံးအတွက် ဘာကြောင့်လဲဆိုရင်လူတယောက်နဲ့ကြာလာတဲ့အခါမှာနောက်ထပ်ဆိတ်လို့ရှာမှုတွေရှာမိတယ်နောက်ထပ်အသက်သေရှာမိတယ်ဆိုတာလူတွေရဲ့တဘာဝဥပမာပဲကြည့်မယ်ဆိုရင်ကောင်းမလေးချောချောလေးဖြတ်သွားဆိုကြည့်မိတယ်အဲကြည့်မိတဲ့ပုံမှာတုံ့ပြန်မှုကိုယ်အနေနဲ့လှုပ်လာမလှုပ်လာဆိုတာကိုယ့်ရဲ့ရွေးချယ်မှုလေးသတိကပ်ပြီးတော့မှဟမ်ချောတယ် okay ပြီးပြီ အဲ့ဒါမဟုတ်ဘဲနဲ့အာချောတယ်တွေးသမျှအနောက်မှာလိုက်ပါသွားတယ်ပွင့်နေတယ်ရှုပ်နေတယ်ဆိုတာကိုယ့်ရဲ့စံဓာတ်အတိုင်းလိုက်ရောပြီးတော့မှလိုက်လုံနေတာပေါ့နော်အက်ရှင်လိုက်လုံနေတာဆိုတော့ခါကြာကျွန်မပြောချင်တာကအာကျွန်မတို့လူတွေကိုဖန်တီးထားတဲ့သဘာဝကိုဘိုင်ယိုလော်ဂျီကလီအရာချီတင်လို့ပို့ဆိုတာအရင်လွယ်တယ်ဒါပေမဲ့ဘယ်အချိန်မှစပြီးကျွန်မတို့ထိန်းချုပ်မှုဘောင်တစ်ခုကန့်သက်ပေးလ
ဒီအတူပူအမြတောက်လျှောက်ရှိနေမယ်အာနေမကြမ်းမရင်ရောနေအိုရင်ရောငါပေးရတဲ့အမြဲတမ်းနေယူဆိုင်သွားမယ်ဆောင်းလျှောက်သွားမယ်ဆိုတာလေးတွေကဂရိတ္တစာတစ်ခုပေါ့နော်ကျမတို့အဲ့ဘောင်ထဲမှာထည့်လိုက်တယ်ပေါ့နော်ဆိုတော့ခါကျဒါလောက်ဂရိတ္တစာပြုပြီးပြီးအိမ်အောင်ရေးဆိုရင်လဲဗောက်စ်လို့ခေါ်ရဲပေါ့နော်ဂရိတ္တစာအဲ့ကျမတို့ပြုကြရဲဆိုတော့ဒါတွေပြုပြီးတဲ့နောက်မှာကိုကျမတို့ လူတွေအနေနဲ့အာတစ္ဆာဖောက်တယ်ဒါမှမဟုတ်ရင်အချစ်လုတ်တယ်ဆိုရင်ကြတော့ဒါကတော့တော်တော်လေးမားပြီပေါ့နော်ဆိုတော့လူတွေချစ်လုတ်ရတဲ့အကြောင်းရင်းတွေမျိုးစုံရှိကြတယ်တချို့တွေပြောကြတာကြတော့လေဘာလဲဆိုရင်အမျိုးသားတွေကအမျိုးသားတွေကသူတို့ရဲ့စိတ်ပင်ပန်းမှုတွေစိတ်အာစတ्रेस တွေကိုစိတ်ဖိစီးမှုတွေကိုဆက်စ်ကနေဖြေလျှော့ကြတယ်ပေါ့နော် Mainly, stress sex drive sex လုပ်ချင်တဲ့ဈေးမဖြစ်ဘူးတွေဖြစ်တယ်လူအတိုင်းလာပြောရမယ်ဆိုရင်ကျမတို့ရဲ့ sex drive တွေကပိတ်တယ်ပေါ့နော်ကျမတို့ sex လုပ်ချင်တဲ့ဈေးမဖြစ်ဘူးတွေဖြစ်တယ်လူအတိုင်းလာပြောရမယ်ဆိုရင်ကျမပေါ်တင်ပြောရပါတော့ဒါလေးတွေကိုအမနာတယ်ဘာကြောင့်လဲဆိုရင်မလေးစားလို့မဟုတ်ဘူးဘာကြောင့်လဲဆိုရင်ဒီလူမျိုးစကားလေးတွေကိုကျမတို့ပေါ်တင် discuss လုပ်တယ်ဆိုမှပတ်ဝန်းကျင်မှာဖြစ်နေတဲ့
အကြောင်းအရာလေးတွေကိုကျွန်မတို့ကောင်းကောင်းစဉ်းစားပြီးတွေးခေါ်ပြီးဆုံးဖြတ်ချက်တွေချနိုင်မယ်ပေါ့နော်ဆိုတော့မိန်ကလေးတွေရဲ့တဘာဝကူကပင်ပန်းနဲ့အခါ ကျချနာဝင်ပြီးမချက်ဘူးဆိုရင်တော့မှစီမံရမယ်ခံွယ်ရမယ်ကလေးတွေရဲ့ဝေယဝစတွေကြည့်ရမယ်သူတို့ပညာရေးသင်ခဲ့တာတွေအဆင်ပြေနေလားပြန်ပြီး မိမကြီးလာသူတို့ရှိရအောင်ဆိုရင်မိမအာနင်ကငါခန္ဓာကိုယ်တစ်ခုပဲကြည်ရလားဒါတော့စိတ်ပင်ပန်းနေတဲ့အခါမှာငါ့ရဲ့ခန္ဓာကိုယ်ကပဲတန်ဖိုးရှိရလားဆိုရဲဟာမျိုးလေးတွေဖြစ်သွားတတ်တယ်ပေါ့နော်ဆိုတော့တခါတလေကြာရင်အမျိုးသားဘက်ကကွန်မြူနီကိတ်တစ်ခုကိုပြောဖို့စူးစမ်းနေရင်သူ့ဘက်ကမကြားနေဘူးဆိုရင်တခါတလေကြာရင်အပြင်မှာပေါက်ပြန်စင်အဖြစ်နဲ့ဒီကိစ္စကိုလုံးဝပောက်ကွဲအောင်လုပ
န်းပြောခဲ့တာပဲနေမမကြတာနေမအမြဲတမ်းဟိုလိုက်လို့မှုမရှိတာဆိုရင်ဟာမျိုးလေးတွေလည်းရှိကြတယ်ဆိုတော့တခါတလေတချို့ယောက်ျားတွေအနေနဲ့ကလုံးဝမဖောက်ပြန်ဘူးမိသားစုပေါ်မှာလည်းတောက်လျှောက်သက်သာရှိခဲ့တယ်တခါတလေဒါမျိုးလောက်ရတဲ့ရည်ရွယ်ချက်ကဒါလည်းဖြစ်နိုင်တယ်လို့ပြောတာဒါပေမဲ့ဒါပြောတိုင်းဖောက်ပြန်ပါလို့လက်ရှိကလုံးဝမဟုတ်ပါဘူးဖောက်ပြန်ဘူးဆိုတာလုံးဝမကောင်းဘူးဘာလို့လဲဆိုရင်တစ်ဖက်သားရဲ့ယုံကြည်မှုကိုလည်းအများကြီးရောကျစေတယ်ကိုယ့်ကိုပြန်ယုံဖို့အရန်ခက်စေတယ်ဆိုတော့ဒီ relationship တစ်ခုကို fix လုပ်ဖို့အရန်ခက်စေတယ်ဆိုတော့ဒီ situation ကိုဥပမာထားပြီးတော့မှကျွန်တော်တို့ပြောမယ်ဆိုရင်ယောက်ျားအနေနဲ့ယောက်ျားနဲ့မိန်းမနှစ်ယောက်ကြာဒီပွားရေးပြူလဲတာတွေလည်းနှစ်ယောက်အတူတူကြော်လွားခဲ့ပြီးနှစ်ပေါင်အများကြီးမှာပြီးတော့မိသားစုရေးရတွေအာတယောက်နဲ့တယောက်ဒီမကောင်းတဲ့အခါတွေဆိုလည်းရက်တီခဲ့ပေးပြီးတယောက်နဲ့တယောက်ဘယ်သူမှမရှိတဲ့အခါမှာလည်းဘယ်သူမှမလို့ငါတို့နှစ်ယောက်ထန်တယ်ငါတို့စူးစမ်းကြမယ်ဆိုတဲ့စိတ်လေးတွေနဲ့စူးစမ်းခဲ့ကြပြီးကအတက်အကျအများကြီးကြမှာပျော်ရွှင်မှုဆိုလဲသူနဲ့အများကြီးအာဝင်မြပြီးပြီးစိတ်ဆင်းရဲမှုနာကျင်မှုတွေဆိုရင်လဲသူ့အနေနဲ့ကိုယ့်မျက်ရည်တုတ်ပြီးပြီးကိုလဲသူ့ကိုလှုပ်ပေးရဲဆိုတဲ့ဟာလေးတွေပေါ့အများကြီးရှိခဲ့ပြီးဥပမာကလေးတွေမကျမ်းပါတဲ့အဲကလေးတွေကိုလဲအတူတူပြုစုပြောထောင်ခဲ့ကြပြီးပြီးဒီလောက်ခက်တဲ့ဟာတွေအများကြီးလှုပ်ခဲ့ပြီးတဲ့နောက်ပိုင်းမှာလူတယောက်ကတခါချစ်လှုပ်လိုက်တဲ့အခါဒီလူကလုံးဝမကောင်းပါဘူးလို့ပြောဖို့လည်းခက်ပြန်တယ်ပေါ့နော်ဆိုတော့ခါကြဒီချစ်လောက်ခံရတဲ့သူအတွက်ကသူ့ကိုလုံးဝဖြတ်တောက်ဖို့လိုက်ဖို့ကလည်းခက်တယ်ဘာကြောင့်လဲဆိုရင်ကို့ပေါ်ကောင်းခဲ့တဲ့ဟာကြီးအများကြီးရှိတယ်ဒီတစ်ခုတည်းကိုကြည်ရမလားဆိုတာလည်းဖြစ်တယ်ဒါပေမဲ့ဒီတစ်ခုကအရန်ကြီးနေတဲ့အခါမှာကို့အရန်စိတ်တူစီတယ်ပေါ့နော် research ရရလေအဲ့နေရာမှာနောက်တစ်ခုဘာရှိလဲဆိုရင်ယောက်ျားရဲ့အများစုကတည်းက56ရာခိုင်နှုန်းသောအချိန်ဒီမှာဖောက်ပြန်တဲ့အခါမှာမိမကိုအရန်ချစ်တုံပဲတဲ့ဒါကြောင့်မို့လဲ psychologist တွေစီလာပြီးတော့မှကျွန်တော်မိမောက်အရင်ချစ်တယ်ဒါပေမဲ့ကျွန်တော် affair ဖြစ်လုပ်မိတယ်ဆိုတော့ခါကြောင့်ဒါဘယ်လို fix လုပ်ရမလဲဆိုတာနဲ့လာကြတယ်ဆိုတော့တနည်းနဲ့ပြန်စဉ်းစားကြည့်မယ်ဆိုရင်လေဒီ relationship ကိုပြတ်အောင်လုပ်ပြီးတဲ့နောက်ပိုင်းမှာ relationship ကနဲ့ထွက်သွားဖို့က immediate လွယ်တယ်ဒါပေမဲ့ဆက်နေပြီးတော့မှဒါကိုပြန် fix လုပ်မယ်ဆိုပြီးတော့မှပြန်ရက်တည်တာခက်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါခက်တဲ့ align ဒီမိကိုယ့်ရဲ့မိမောက်နဲ့ပြန်ပြီးတော့မှဒီအကြောင်းအရာကိုဖြေရှင်းဖို့ဆိုတာလည်းခက်ပြန်တယ်ဘာကြောင့်လဲဆိုရင်မိမတခါတက်စာဖောက်ခံပြီးသွား ਈ လေဆိုတော့ကို့ယုံကြည်မှုခတ်နေပြီသူများနောက်တခါပြန်လုံးမလားငါနောက်တခါပြန်လာမလားဆိုတာလဲကြောက်တယ်ဒါတဘာဝပဲလူတကာဖြစ်မှာပဲကိုသားကျမသားဆိုလဲဖြစ်မှာပဲတင်းတို့သားဆိုရင်လဲဖြစ်မှာပဲပေါ့နော်ဖြစ်ခံရတဲ့သူဆိုရင်ဆိုတော့တကယ်လုပ်တဲ့သူကတောင်းပန်ပြီးတော့မှတကယ်ကို့ရဲ့အမှုချက်တွေပြောင်းလဲဖို့ကြိုးစားမယ်ဒီ relationship ကို fix လုပ်ဖို့ကြိုးစားမယ်ဆိုရင်တော့မကြာဒါလေးနဲ့တိုက်ဆိုင်တဲ့စကားထွက်လာတဲ့အခါမှာဥပမာအော်ငါနေ့ကိုအရင်ချစ်တယ်လို့ပြောမိဆိုအင်းချစ်လို့တော်သေးတယ်အဲကျမကပေးရမယ့်အချက်တွေတခါတည်းဖောက်ပြန်ပြီးတော့မှတခြားကောင်မလေးနဲ့ရှုပ်ခဲ့ပြီးပြီမလားဆိုရဲဟာမျိုးတွေကပြန်လာမယ်ဆိုတော့ဒါရီနဲ့တော့ကိုဒီလုပ်ဖို့အတွက်ပြန်ပြီးတော့မှအာရင်ဆိုင်ဖို့အတွက်တော့တတ်သိရှိရမယ်ဘာကြောင့်လဲဆိုရင်ကိုကတစ္ဆာဖောက်ခဲ့တာကိုပြီးတော့နောက်တစ်ချက် research တွေကကျမတို့ဘာသိရလဲဆိုရင်မိန်းမတွေကစပြီးဖောက်ပြန်တဲ့အခါမှာဒီ relationship မှာတော်တော်လေးကိုစိတ်ကုံသွားပြီးတော့မှနှွေးထွေးမှုတွေမရတော့လို့ကြံတဲ့နေရာမှာသွားပြီးတော့မှနှွေးထွေးမှုရှာတယ်ဆိုရဲဟာမျိုးလဲလူတွေပြောကြတယ်ဘလောက်မှန်လဲဘလောက်မှားလဲတော့မသိဘူးပေါ့နော်။ယောက်ျားတွေကကြာကိုယ့်ရဲ့ ego အတွက်ဖောက်ပြန်ကြတယ်။မိန်းမတွေကကိုယ့်ရဲ့ emo အတွက် emotional support အတွက်ဖောက်ပြန်ကြတယ်ဆိုပြီးတော့မှလည်းပြောကြတယ်။အာပတ်ဝန်းကျင်မှာတွေ့မြင်ရတာတချို့ဟာလေးတွေလည်းဒါမျိုးကိစ္စတွေရှိတယ်လို့တချို့သူတွေကြတော့လည်း ego တွေ emotional support တွေကိုမေးချိတ်ထားလိုက်။ဒါတွေ emotional support တယောက်နဲ့တယောက်ရဲ့ဖိမမှုချစ်ခင်မှုယူရမှုတွေအိမ်မှာရရတဲ့တာနဲ့ကိုဖောက်ပြန်ကြတဲ့သူတွေလည်းရှိတယ်။ဒါကတော့အရန်ကို
ဒီလိုလုံးဝမထိမဲ့မြင်ပြလိုက်တဲ့ပုံစံပဲသူ့ရဲ့ချစ်ခင်မှုသူ့ရဲ့ကွန်မစ်မန့်သူ့ရဲ့ကြိုးစားအထုတ်မှုတွေကိုအရင်မပါပါဘူးဆိုပြီးတော့မှအပြင်မှာခဏလေးတာယာဖို့အတွက်ကိုဦးစားပေးလိုက်တဲ့သဘောကြပါတော့เนาะ So အခု social media ခင်မှာပို့ဆိုပါရရှင်။ဘာကြောင့်လဲဆိုရင်အပြင်ကနေမဖောက်ပြန်ဘူးဆိုရင်တော့မှာ online ကနေဂျူနေဖို့တခြားမိန်းမတွေနဲ့ဒါမှမဟုတ်တခြားယောက်ျားတွေနဲ့ကိုအိမ်အောင်ပြုတ်ပြီးသားဆိုပေမဲ့အိမ်အောင်ပြုတ်ပြီးသားပုံတွေမတင်မဲနဲ့ဂျူနေတာတို့ကိုထိုင်ငယ်တဲ့ကောင်မလေးတွေကိုလိုက်နေတာတို့ကောင်မလေးတွေအမျိုးသမီးတွေဆိုတာလည်းကိုယ့်ရဲ့ယောက်ျားအကျိုးစားယုံကန့်နေတဲ့အချိန်မှာအခုငယ်ငယ်လေ
sanaga the emotional physical so how ma pyo adika infidelity bo no tissa phaw mu so ra ne patat pyo ma jama pyo ni de ka ma da awe u sa pi daw me bo no tissa phaw po so ra jama ro lu ri ye biological nature ya pa pi da bo no so ro kha ja ro jama ro ko ye si ko ye gari tissa ri ne di phaw ne ma ni bo lu at da bo so a lo myo pyo me so yin di saka jama pyo de saka ma hoh no de ke relationship expert de psychologist ri pyo de saka bo no so ro That's so yin, Luri and Nicha got cheat looked at Nicha so yin, Malach Benia, Machanoe, partner, cheat low lime, Malays, where have you, Damamaho, cheat low me, Malas, where have you, tomorrow, Jobini, Nibulumala, Blue Nibulumale, Eddie Perumita, Blue Tine Damales, where Harry Sanagam Sanani, Niling Mebono. So, I don't let the Dama, tomorrow really, a maso yin, a total total tare, a toma, Nalin Long yin, Damamaho yin, ye be, me be, if you take a come at a carte. ဒီအိတ်ကိုဆွဲပြီးတော့မှတွားလို့ရအောင်လို့လိုအပ်တဲ့ပစ္စည်းစားရွက်စားတန်းနေနည်းနည်းပပလိုအပ်တဲ့အရေးကြီးအရေးကြီးပစ္စည်းတွေထည့်ထားတဲ့အိတ်တစ်အိတ်ထားကြရပါတော့ဒီတစ်အိတ်ထားရဲဆိုတာကအချိန်ပြည့်မီလောင်လောက်တဲဆိုပြီးတော့မှဒါကြီးကိုပွိဖက်ပြီးကျွန်တော်တို့ကြောက်ပြီးထိုင်နေရမှာမဟုတ်လေဒါတို့တနေရာမှာထထားတယ်ဒါပေမဲ့ဒါဖြစ်လာခဲ့သည်ရှိတော့ဒါတွေ ready ရှိတယ်ဘာလို့လဲဆိုရင်
နဲ့မနေဘူးလေပြင်ဆင်မှုနဲ့နေတယ်ပြင်ဆင်မှုနဲ့နေတယ်ဒါပေမဲ့အကြောက်တရားပွေဖက်ပြီးနေနေရမှာမဟုတ်အလားတူပါပဲအိမ်တော်ရေးမှာဒါမှမဟုတ် relationship မှာလဲသူလဲအာဖောက်ပြန်နိုင်တယ်လို့ကိုလဲဖောက်ပြန်တဲ့ဟာဖြစ်နိုင်တယ်ဆိုတဲ့အခါမှာကိုအနေနဲ့အကောင်းဆုံးတော့ယက်တည်နေတာပဲဒီရဲ့ relationship မှာအကောင်းဆုံးကူညီဖို့ကြိုးစားမယ်အကောင်းဆုံးပံ့ပိုးဖို့ကြိုးစားမယ်သူရဲ့အတက်အကျကြာကိုယက်တည်ပေးမယ်ကိုအတက်အကျကြာသူ့ကိုယက်တည်ဖို့အတွက်ကူညီတောင်းမယ် communicate လုပ်မယ်ဆိုတဲ့ဟာမျိုးတွေနဲ့အကောင်းဆုံးဒါကိုအလားဆုံးတယောက်နဲ့တယောက်အတွက်ဘဝလေးဖန်တီးသွားမယ်ဆိုပါယက်နဲ့အော်ငါတော့ဘဝမှာဒါငါယောက်ျားမို့လို့ငါရဲ့ကောင်လေးဟုတ်တယ်ငါ့ကိုဘယ်တော့မှချစ်လို့မှမဟုတ်ဘူးဆိုတော့ယူအားမှုနဲ့ကနေလို့မရအောင်ဆိုတော့အဲ့လိုယူအားမှုနဲ့နေလိုက်တာကို့အမလက်ခဏပြောသလိုပဲအထုပ်ပိုးပြီးတော့မှ ready ရှိသလိုအာဖြစ်ခဲ့သည်ရှိတော့ဆိုပြီး ready တော့မဟုတ် alert ပေါ့နော်တတိရှိပြီးတော့မှနေသလိုအော် relationship တစ်ခုငါတို့နှစ်ယောက်ရှိတယ်ငါတို့နှစ်ယောက်ဘဝတစ်ခုဖန်တီးဖို့ကြိုးစားရတယ်တနေ့တော့မဟုတ်တစ်ခါခါသူ့အနေနဲ့ဖောက်ပြန်တာလည်းဖြစ်နိုင်တယ်လို့မဖောက်ပြန်မဲ့တဲ့ relationship တောက်လျှောက်အဆင်ပြေသွားတာလည်းဖြစ်နိုင်တယ်ဆိုတော့ဒါတွေတော့ဖြစ်နိုင်ကြီးရှိတယ်ဆိုတဲ့ဟာကိုကို့အနေနဲ့ကတော့တွက်ချက်ထားဖို့ကို့အနေနဲ့လဲနေဖို့တော့လိုရယ်ပေါ့နော်အဲ့လိုပြောတိုင်းဟာနေသစ္စာဖောက်နေရလားဘာညာဘာညာဆိုပြီးကိုယ်ရမှာသူ့ရဲ့ဖုန်းကြီး check လုပ်တာတော့အချိန်ပြည့်ဒါတွေလည်းမလုပ်ဖို့အတွက်လိုအပ်တယ်တခါတလေကြာရင်ကို့ action နဲ့သူ့ကိုဒါလုပ်ဖို့တွန်းနေတာမျိုးလည်းမဟုတ်ပါစေနဲ့ပေါ့နော်ဒီမျိုးလည်းအရေးကြီးရယ်ဘာကြောင့်လဲဆိုရင်တချို့သူတွေကအတိုင်းမျိုးလည်းလုပ်တတ်တယ်လေသူကကိုပေါ်တဲ့စာရှိနေတာအဲမယုံဘူးဘယ်တော့မှဆိုရဲဟာမျိုးတွေလုတ်ပြနေအကြောင်းအရာခိုင်ခိုင်မာမာမရှိဘဲနဲ့ဒါမျိုးတွေလုံနေတဲ့သူတွေလည်းရှိရဲဆိုတော့ခါကြကို့အခြေအနေကို relationship ပေါ်မှာမူတည်ပြီးတော့မှဘာလို့ဆိုကို့ရဲ့အကြောင်းကကိုတည်ဆုံးကို relationship အကြောင်းကို့ယောက်ျားနဲ့ကို့မိန်းမကလွဲရင်ဘယ်သူမှကကနာနာမတည်ဘူးအပေါ်ရံပဲတည်ရဲဆိုတော့တယောက်နဲ့တယောက်ရဲ့ relationship မတူဘူးပေါ့နော်ဆိုရဲအခါမှာကို့အနေနဲ့ဘယ်လိုမျိုး relationship ရှိလဲဒီ dynamic ကဘယ်လိုဖြစ်နိုင်လဲအာcheating လို့ပို့လူတွေရဲ့ nature ဆိုပေမဲ့ cheat လောက်တာမလောက်တာသစ္စာဖောက်တာမဖောက်တာဖောက်ပြန်တာမဖောက်ပြန်တာဆိုတာကရွေးချယ်မှုတစ်ခုဆိုတာအများတန်းသိပါထမင်းချက်တယ်ဆိုပြီးထမင်းပေါင်းဦးထဲမှာစံထည့်ရေထည့်ပြီးတော့မှသူ့အတူချက်သွားလိမ့်မယ်လို့လုပ်လို့မရအောင်လीခလုတ်ဖွင့်ရတယ်အဲ့အချိန်မှာမှ let's say အားတွေအတွက်လိုက်ပြီးတော့မှအာလဲပတ်ပြီးတော့မှဒီထမင်းကချက်လာမယ်ဆိုတော့လိုအပ်တဲ့အားရင်အားဆိုင်မှုလိုအပ်တယ်လीကျွန်မပြောချင်တာအိုးထဲထည့်ထားပြီးဒီတိုင်းလွတ်ထားလို့အဆင်မပြေဘူးဆိုတော့အလားတူပဲဘာကိစ္စမဆိုကို့အနေနဲ့တခုခုအမြင်နဲ့ဒါမှ action ပါတယ်ဆိုရင်တခုခုဖြစ်လာတယ်ဆိုတော့ဖောက်ပြန်တာအတူတူပဲကို့အနေနဲ့အာဖောက်ပြန်တာကျွန်တော်ဒီတိုင်းပဲမသိဘဲနဲ့ဖြစ်သွားတယ်ဆိုတဲ့ဟာကတောင်းဝန်မယူတဲ့သူတွေပေါ့နော်ဆိုတော့မသိဘဲနဲ့ဖြစ်သွားစရာအကြောင်းကိုမရှိဘူးလူတကာစီမှာတခုခုဖြစ်လာတဲ့အခါမှာဟိုစိတ်ကတခုခု
action လုပ်ချင်စိတ်လေးတွေဖြစ်လာတယ်ဆိုတဲ့အခါမှာအဲ့ action စိတ်နောက်ကိုကိုပါပြီးတော့မှလှုပ်လိုက်တဲ့အခါမှာလူအနေနဲ့တစ်ခါတလေအမားလှုပ်မိတာဖြစ်မယ်တစ်ခါတလေအမန်လှုပ်မိတာဖြစ်မယ်ဘာမှမဆိုဖြစ်တတ်တယ်ဆိုတော့ cheating ကလည်းအလားတူပဲကိုအနေနဲ့ cheat လုပ်လိုက်တဲ့အခါမှာအော်ငါတော့မသိလိုက်ပါဘူးငါမသိပဲနဲ့ဖြစ်သွားတယ်ဆိုတဲ့ဟာမျိုးကကိုအနေနဲ့လှုပ်လို့မရအောင်လေဒါတောင်းအရင်မဲတဲ့သူတယောက်ဖြစ်တယ်ဆိုတော့လူကြီးပီတာဖို့လိုအပ်ပါတယ်ကျမတို့တွေအနေနဲ့အာကိုတခုခု cheat လုပ်မိတယ်ဆိုရင်ဒါ choice ပဲchoice ကိုရွေးလိုက်လို့လေကို့အနေနဲ့လူတယောက်ကိုကို့ရဲ့မိန်းမရှိရတဲ့အတန်းနဲ့ဒါမှမဟုတ်ကို့ရဲ့ယောက်ျားရှိရတဲ့အတန်းနဲ့နောက်တစ်ယောက်နဲ့သွားပြီးတာယာမိတယ်ဆိုတော့ကို့အနေနဲ့ဘာ choice လုပ်နေလဲဆိုတာကသင်တို့ဘာ choice လုပ်လဲလက်ချက်လက်ထဲမှာမရှိတယ်လို့လက်ဘာ choice လုပ်လဲသင်တို့လက်ထဲမှာမရှိဘူးပေါ့နော်ကျမတို့အားလုံးရှောက်လန်းနေတယ်ဒီရဲ့ဘဝခရီးမှာကို့ choice ကိုလုပ်နေရတဲ့အခါမှာဒီ choice ရဲ့နောက်ဆက်တွဲဒီကြောင့်ဘာတွေဖြစ်နိုင်လဲဆိုတဲ့ဟာကိုအရင်စဉ်းစားပါပြီးသွားရင်ဒီတစ်ခုလေးကိုစိတ်ကိုအလိုလိုက်လိုက်တာနဲ့ကိုယ့်ရဲ့ဘဝမှာဘာတွေအများကြီးပြည့်စုံသွားနိုင်လဲဝတ္ထုပစ္စည်းအရာတွေပဲမဟုတ်ဘောเนาะလူတယောက်ရဲ့စိတ်ကိုရိုက်ချိုးရလဲကြာသွားမယ်လူတယောက်ကိုယုံကြည်မှုလုံးဝလူတွေပေါ်မှာမရှိတော့တဲ့အထိကိုလုံးမိရကြာသွားမယ်ကိုယ့်အဲ့လိုမယူရပဲနဲ့လဲဆိုတော့ဒါမျိုးလေးတွေကိုအရင်ကယူဆိုင်ပါအကြည့်လောက်တာနဲ့ပတ်သက်ပြီးဆိုအမျိုးသမီးတွေကိုဆိုရင်ပုံဝင်ချင်မှဆိုရင်ဒီ social punishment တွေအရင်များတယ်ဘောเนาะနိုင်ငံတကာမှာကြည့်မယ်ဆိုရင်အမျိုးသားတွေအတွက်လည်းခက်တယ်။ဘာကြောင့်လဲဆိုရင်အမျိုးသားတွေအနေနဲ့ကဥဆောင်ပြီးတော့မှငွေရှာတဲ့အခါမှာနိုင်ငံသားမှဆိုရင်အဲ့လိုမျိုးအိမ်နာမေးကွဲတဲ့အခါမှာဘသူကကလေးကိုဥဆောင်ပြီးတော့မှဟိုလုံးမလဲဆိုတဲ့အခါမှာအများစုအမေတွေကပဲကလေးတွေရသွားများတယ်။အဲ့တော့အဖေတွေအနေနဲ့ကလေးကိုတွေ့ရတဲ့အချိန်တွေဒါတို့ဒါမှမဟုတ်ရင်ကိုရှာထားတဲ့မြတ်တဝက်ကိုအမေကိုပေးလိုက်ရတာမျိုးတို့ဒါမျိုးလေးတွေလည်းဖြစ်နိုင်ခြေရှိရယ်။ဆိုတော့ social punishment တွေတော့များတယ်ဒါပေမဲ့ social punishment အရာကြီးမယ်ဆိုရင် main ကလေးတွေပေါ်မှာများရယ်ပေါ့နော်ဆိုတော့ခါကြဒါကြောင့်မို့လဲ main ကလေးတွေကြားထဲမှာအခုလိုမျိုးပေါ့နော် cheating case နဲ့ပတ်သက်ပြီးဒါမှမဟုတ်ရင်ဒီလိုအင်တာဗျူးဖောက်ပြန်တာနဲ့ပတ်သက်ပြီးတော့မှ important timing မို့ discuss လုပ်ဖို့တွေဆိုတာအင်မတန်အရေးကြီးရယ်ကို့အနေနဲ့လက်ခဏပြောသွားရလေ cheat လုပ်တယ်ဖောက်ပြန်တယ်ဆိုတာ choice တစ်ခု choice တစ်ခုဆိုရင်ဒါမလုပ်ခင်အ ਨੇ ဆုံးတော့ဒီလူကိုလေးစားတဲ့အနေနဲ့အောင်နေအောင်ကြမှာဒါမျိုးဒါမျိုးတွေဖြစ်နေတယ်ဒါမျိုးတွေကြမှုဒါငါ့ကိုအပြင်ကတာယာမှုရှာဖို့အတွက်တိုက်တွန်းနေပြီနော်ဆိုတော့ဟာမျိုးလေးတွေကို communicate လုပ်ပြီးမှတယောက်ကိုတယောက်လိုအပ်တာလေးဖြစ်စီပေးတယ်အဆင်ပြေအောင်နေရဆိုရင်ကောင်းတယ်တချို့သူတွေကြတော့လည်းဒါမျိုးမဟုတ်ဘူးနော်တကယ်ကိုရွာတာနော်ဒီလားအကုန်အဆင်ပြေနေရတာနဲ့ကိုနောက်ထပ်ဖောက်ပြန်မယ်ဘာမှမဖြစ်ဘူးကောင်းမလေးငငယ်လေးတွေနဲ့ပူတွဲမယ်ကောင်းလေးငငယ်လေးတွေနဲ့ပူတွဲမယ်တခြားယောက်ျားတွေနဲ့တွဲမယ်အိမ်အောင်ပြုပြီးသားဆိုလည်းဘာမှမဖြစ်ဆွဲဟာဆိုတော့ကိုကိုကိုပြန်ပြီးကြည့်ပါဒါတွေကကိုသာကိုအတွက်တာယာမှုလုပ်နေရလူများအပေါ်မှာထိခိုက်မှုတွေအများကြီးဖြစ်နေရလေဆိုတော့ကျမတို့တွေ infidelity လို့ပြောလိုက်တာနဲ့ဒီဖောက်ပြန်မှုတွေလို့ပြောလိုက်တာနဲ့အဟမကောင်းဘူးဆိုတဲ့ဟာကြီးမြင်ကြရတယ်တခါတလေကြာရင်ဒီဖောက်ပြန်မှုတွေအားနဲ့လည်းပြဿနာတွေကိုမိမောင်းထုတ်ပြနေတာရှိရ relationship တွေမှာပြီးတော့တချို့ဟာလေးတွေကကြတော့ကျမတို့ဒါတွေမဖြစ်ခင်ကိုကာကွယ်ပြီးတော့မှနှစ်ယောက်ကြာအဆင်ပြေအောင်ပူပြီးကြည့်သွားလို့ရမယ်အပိုင်းလေးတွေလည်းရှိရဲဆိုတော့အချင်းနေပုံမူတည်ပြီးဖောက်ပြန်မှုရဲ့ dynamic တွေပေါ့နော်shoot down လေးတွေသူ့ရဲ့အနေထားလေးတွေအကုန်လုံးကွာသွားတာမို့လို့လက်ချက်ခုပြောသွားတဲ့ဟာလဲသင်တို့တွေအားလုံးအတွက်အသုံးဝင်တဲ့ဟာဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်ရင်တခုစွန်ပြစ်ဆက်ဆားတဲ့အခါမှာဒါမှမဟုတ်ကိုယ့်အတွက်စဉ်းစားတဲ့အခါမှာပေါ့နော်အသုံးဝင်တဲ့ဟာဖြစ်ကောင်းဖြစ်လိမ့်မယ်ဆိုတော့လက်ရှုလက်ကြားသိကြပါတယ်ဖောက်ပြန်တာနဲ့ပတ်သက်ပြီးမှသင်တို့တွေရောဘယ်လိုထင်လဲပုံမှန်ကျမှာမြင်နေရတဲ့ဒီ story တွေရောဘာတွေရှိလဲဆိုတဲ့ဟာကို comment box မှာပြောခဲ့ပါပြီးတော့ဒီ video ကိုဒါလိုမျိုး video လေးတွေကို luxury အနေနဲ့ဒီလိုအပြည့်အဝပေါ့နော်အားရပါရ discuss လုပ်လို့ရအောင် Facebook မှာဆိုရင်အတူ version လေးတွေပဲတင်ပေးတယ် YouTube မှာအပြည့် version တွေတင်ပေးတာကြောင့်မို့ GandaWin Telly YouTube channel ကို like and subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ချင်ပါတယ်နောက်ကြရင်လည်းပဲနောက်ထပ် video တွေအများကြီးတင်ဆက်ပေးသွားမှာမို့လို့ကျွန်တော်တို့အမြဲတမ်း interactive ဖြစ်နေဖို့အမြဲတမ်း comment တွေပေးရင်းနဲ့စကားပြောနေဖို့အတွက်ဖိတ်ခေါ်ပါရနော်အားလုံးကျေးဇူးတင်ပါတယ်